အဆီအန်တိနေနောက်ပိုင်းကစားပြီးတော့ဗောနော်အော် ULA အေးအေးအမမတမ်တော့ဂျာမာဒါနားလည်မှုနဲ့အပြစ်ခရရဆဲခဲ့တယ်ဗောအဲ့ဒီအချိန်ကစားပြီးတော့စီးရေးအချိန်ဒီနိုင်ငံရေးအချိန်ကတော့ဒီမှာအခုချိန်ထိစီးစီးနေရှိတယ်လို့ဟိုကျွန်တော်ကဟိုတုံ့တက်လို့ရတာဗောနော်အဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့အဲ့ဘက်ကတော့ရင်းဆိုတာမရှိဘူး။တဝန်လာတွေပို့တဲ့အခါမှာလည်းအဲဒီလိုအဲ့ဒါကိုပြင်းပြင်းထန်ထန်ရင်းဆိုတာတော့မရှိခဲ့ဘူး။ဟောဒါကဒါကဖြစ်ကောင်းဖြစ်နိုင်တယ်။ဒါပေမဲ့ဘယ်လောက်ထိအဲ့ဝင်ဝင်အဲ့ဒီလူရတွေမှာပါဝင်တယ်လဲ၊ဒေနာပေးရုံတက်တက်ပဲလား၊အလားငွေကြေးထောက်ပံ့မှုရှိသလား၊လက်နဲ့ထောက်ပံ့မှုရှိသလား။အဲ့ဒါတွေကတော့ကျွန်တော်တို့အတိအကျကြောက်လို့တော့မရဘူးပေါ့နော်။အဲ့လိုလောက်တာကလည်းပဲသူ့အတွက်တော့စီတချင်းချင်းမှာပေါ့အာသူတို့ဘက်ကစီနိုင်ငံကြီးညှော်လင့်ချက်တစ်ခုခုကြောင့်လုပ်တယ်လို့ကျွန်တော်တို့ကရေဘူးရသုံးသပ်လို့ရတာပေါ့နော်ရောအီ ULA ကတော့နိုင်ငံကြီးကိုနိုင်ငံကြီးအရာပဲစဉ်းစားတာပါအာဒါသူတပားပြောဆိုတိုက်ခိုက်ပုတ်ခတ်တာဒီပုံမှာအာသူကအရှိခံပြီးတော့လက်တုံပြန်တဲ့အနေအထားမျိုးတော့ဒီဘက်ကမလုပ်ဘူး။ဒါတွေလည်းအေးကောင်းဆောင်တွေကလည်းအမြင်သာပြောပါတယ်။အဲဆိုတော့ကိုရက်တက်လမ်းစဉ်အတိုင်းသွားတဲ့အခါမှာအာเนาะကျွန်တော်တို့စီအင်အားကိုတိစောက်တဲ့အခါမှာအကိုမဟာမိတ်တွေဆိုတာလည်းလူတာပေါ့။ဒီထဲမှာဖြစ်ဖြစ်ဒီဖြီးပါမှာဖြစ်ဖြစ်ကိုနဲ့ပူးပေါင်းမဲ့မဟာမိတ်တွေဆိုတာလူပါတယ်။ရှင်းဆက်ပြီးတော့ကျွန်တော်တို့ဘယ်လောက်ထိအေးအေးသွားရမယ့်လမ်းခရီးကဘယ်လောက်ရှိအောင်မယ်ဘယ်လောက်ခက်ထန်ကျန်တော့အောင်မယ်ဆိုတော့ဘယ်သူမှပြောနိုင်ဘူးအဲ့ဒီအချိန်ကမှကိုကအကုန်လုံးရန်သူဖြစ်ဖို့မသိဘူးပေါ့နော်အော်ကိုတက်နိုင်တယ်များကိုမဟာမိတ်တွေကိုဖက်ကပါမဲ့အင်အားစုတွေဆိုတာရှိတင်တယ်ပေါ့အကိုတယောက်တည်းအဲဟာလာဒါအကုန်လုံးကိုအကုန်လုံးကိုအနိုင်ယူဖြတ်ကျော်မယ်ဆိုတဲ့အခါကတော်တော်ကိုဟိုမသေးချာဘူးပေါ့ဒါကြောင့်ပဲသူ့အနေနဲ့စီးရေးနိုင်ငံရေးအားဖြင့်အာဒါဒီစစ်ကောင်စီနဲ့အဲဖြစ်နေတယ်ပေါ့နော်ဒီ PDF ရော NUG ရောတနင်္လာနေ့အတူကနိုင်ငံရေးအဖြစ်စီယုံတင်းတင်းတဲ့သဘောလို့ကျွန်တော်မြင်ပါတယ်။အဲဒါကလည်းအကုန်လုံးကိုစန့်ကျင်မဲ့အစားပေါ့နော်။ကိုမဟာမိတ်တွေကိုတော့သူ့မှာလက်ထက်မှာပိုင်ပိုင်နိုင်နိုင်တစ်ခုဖြစ်အောင်တော့ဒါချိတ်ဆက်ပြီးလှုပ်ရှားနေတယ်လို့ပဲကျွန်တော်တို့သုံးသပ်ရမှာပေါ့နော်။ဟုတ်ကဲ့။တော်လိုင်းဖွဲ့တွေကိုကူညီရဆိုတာကတော့အဖက်ကဒီတိုက်ပွဲမှာဒီလူတွေရဲ့အခမ်းအနားကိုတော့သူတို့ကလည်းပြောထားပြီးသားလေးစားတယ်အလားတူသူတို့အတိအမှတ်ပြုတယ်ဆိုတော့ဒီဘက်ကယူလီဘက်ကလည်းပြောထားတယ်ဆိုတော့အဲ့အဲ့လူပုံစံမျိုးနဲ့ဆက်ဆံတာဖြစ်ပါတယ်ဟိုသူ့ကိုတွားပြီးတော့တကယ်အလားဒီမဟာမိတ်တပ်ဖွဲ့ကြီးလူပေါ့နော်ဒါတကယ်အဖွဲ့အစည်းအတိအမှတ်ပြုပြီးတော့ဆက်ဆံနေတာမျိုးတော့မဟုတ်ပါဘူးဆိုတော့ဒီ NUG ကလည်းအဲ့လူဟိုဖိတ်ခေါ်နေတာကလည်းသူတို့နည်းနည်းလေးဒါ AULA ကဒါဒီတိုက်ပွဲမှာဝင်ပါလာမယ်ဆိုရင်အခုလိုညီနေမဲ့ဆိုဝင်ပါလာမယ်စစ်ကောင်စီကိုတိုက်တဲ့အခါမှာသူတို့တက်အပူပြီးတော့အားရှိလာမယ်ဆိုတဲ့သဘောမျိုးဟိုကြောင့်ဖြစ်ပါတယ်ပြီးတော့ဒီအချိန်တွေကအဲတသမတ်စဲလို့ဒီလိုသွားမယ်အဲတသမတ်စဲပူပေါင်းမယ်တသမတ်စဲအဲဒါကတိကဝတ်တွေနဲ့အမမိတ်ဖွဲ့ပြီးတိုက်ကြမယ်ဆိုတဲ့သဘောတော့မဟုတ်ပါဘူးကျွန်တော်မြင်တာကတော့လူရင်လူတလူဟာလာအလှည့်ပြောင်းနေလုံနိုင်အောင်ဟောဒါတစ်ဖက်ကိုတစ်ဖက်ကူညီတဲ့အခါမှာကူညီမယ်အဲတစ်ဖက်ကမကူညီတဲ့အခါမှာမကူညီဘူးပေါ့အဲ့လိုပုံစံမျိုးတော့သူ့အနေနဲ့ဒီလောက်ခက်ခဲတဲ့ခီးကိုချောက်တဲ့အခါမှာမဟာဗျူဟာအရာသူ့မှာညီမချက်ရှိပြီးသားဖြစ်ပါတယ်မိဗျူဟာအရာတော့သူ့အနေနဲ့အလှည့်ပြောင်းလုပ်ပြီးတော့လူရင်လူတလူဟိုတစ်ဖက်ကရှိလာနေလမ်းသွားမယ်လို့ကျွန်တော်တို့ကတော့အဲ့လိုပဲယုံကြည်သွားတယ်အတူတူနေနေကတော့ဒီရှေ့ရနာရှင်စနစ်ကိုဟောလာတိုက်ပွဲဝင်မယ်အဲဒါရှေ့ရနာရှင်စနစ်အဲဒီမြန်မာပြည်ထဲမှာနောက်ထပ်မရှင်းတမ်းတမ်းပြီးတော့လုံမယ်ဆိုပြီးတော့ကျုံသွားပြီးတော့ဟောတိုက်ပွဲဝင်ကြတာပေါ့နော်အာဒါ80ရှိကခုနှစ်ကအဲလိုဖြစ်ခဲ့ပါတယ်ဒီတော့အင်ဂျောတော့အစိုးရ NGO NCGU ဘီဆိုတော့ဖွဲ့ခဲ့တာပေါ့ဟိုက
အဲ့လိုပုံစံမျိုးပေါ့နော်သူကသဘောတရားအချင်းကတော့မှန်တယ်ဒါပေမဲ့လက်တွေ့အချင်းဟိုတိုက်နိုင်မလားလို့ပြောရင်တော့ဟောသူတို့ခုလည်းတိုက်နေကြတာတွေ့ရပါတော့အောင်းမြင်မယ်မအောင်းမြင်မယ်ဆိုတာကတော့ကြောက်လို့မရဘူးဘာလို့လဲဆိုတော့ဒါကဘလောက်ထိနိုင်ငံတကာဖိအားဒီတွင် CEO တွေရဲ့ပါဝင်ကူညီမှုနော်ဒီစစ်အစိုးရရဲ့ကြံ့ကြံ့ခံနိုင်မှုဆက်ဆက်တာပေါ့နော်ဒါဒီကစကားပြောလာပါလိမ့်မယ်ဒါပေမဲ့သူတို့ဒီ PDF တွေပေါ်လာတာကတော့ EU ကြီးအတွက်ဒါလက်နက်ကန်ညီရလဲအကုန်လုံးနော်ဟိုနေရာအနှံ့ပြားမှာဖြစ်လာတဲ့အခါမှာ EU အတွက်လဲဒါကတက်တာကြောင့်တစ်ခုဖြစ်တယ်အဲပြီးတော့ရှေ့ကိုတိုးပြီးတော့လုံနိုင်တဲ့ခွန်အားတွေလည်းရှိကြတယ်ပေါ့ဒီမှမှသာဒီ PDF လှုပ်ရှားမှုတွေမရှိဘူးအာဒါဆိုရင် EU ဖက်ကိုဟိုဒါကပြောင်းဥဆက်လာမှာဖြစ်သွားတယ်သူကတော့ဒီမှာကဗမာလူငယ်တွေပေါ့နော်မျိုးဆက်တွေကအာဒါဒီကမှာဖက်ဆက်စမီနဲ့မတော်ရင်မဖြစ်ဘူးသူကဟိုအကုန်လုံးသဘောပေါက်လက်ခံလာကြတယ်ဒါကကျွန်တော်တို့အတွက်ဆိုင်းသားတွေအတွက်နော်တော်တော်ကိုမျှော်လင့်ရှိကောင်းတစ်ခုပေါ့နော်အဲ့ဒါကလည်းတော်တော်အရေးကြီးပါတယ်အဲ့ဒါ PDF တွေပေါ်လာခြင်းဟာစီအနာရှင်ကိုအကြက်တဲတော့ရိတ်ရှင်ရယ်အောင်မြင်မှုမအောင်မြင်မှုဆိုတော့ကျွန်တော်တို့ရဲ့ကြိုးစားမှုလူတို့ရဲ့ကြာစင်ခံဘယ်လောက်ရှိမှာဆိုတာအဲ့ဒါအဲ့ဒီအခြေအနေမှာမူတည်ပြီးမှဖြစ်လာတယ်လို့ကျွန်တော်ကမျှော်လင့်ပါတယ်